မင်္ဂလာပါမြန်မာဟော်ရာစတိုရီမှပြန်လည်ကြည့်လိုက်ပါပြည်သက်ကြီးများအားလုံးဒီနေ့နားဆင်ရမယ့်ဇာတ်လမ်းလေးကတော့ရေလာတောင်းသောတရေမှဆိုတဲ့ဇာတ်လမ်းလေးကိုနားဆင်ကြရမှာဖြစ်ပါတယ်စာရေးသူဆရာဆွေတောင်တွင်ရေးသားထားခြင်းဖြစ်ပါတယ်ပြည်သက်ကြီးအနေနဲ့ဇာတ်လမ်းကောင်းလေးတွေကိုမလွတ်တမ်းနားဆင်နိုင်ဖို့အတွက်ကျွန်တော်ရဲ့ channel လေးကို like and subscribe လုပ်ခဲ့ဖို့မမေ့ပါနဲ့ခင်ဗျာအချိန်က2013ခုနှစ်နိုင်ငံတော်နဲ့ရှိတဲ့တစ်ထုတ်လုပ်ရေးစခန်းတွေအများစုဖျက်သိမ်းလိုက်တဲ့နောက်လောက်သက်နေတဲ့ဝန်ထမ်းတွေကိုလသာ3လသာပေးပြီးထုတ်လိုက်တဲ့အတွက်ကိုသိန်းလင်းတို့လောက်သက်ရင်နဲ့နှစ်ရှည်ဝန်ထမ်းတွေကအခြား site သို့ပြောင်းရွှေ့ပေးရတာပေါ့ဒီလိုပြောင်းရွှေ့ပေးရနိုင်ကိုသိန်းလင်းကမြို့နယ်တစ်ခုမှာရှိတဲ့တမ်မဏိစက်ရုံကိုတာဝန်ကျသွားလေတယ်ဒီတမ်မဏိစက်ရုံကမြို့ပြင်ဘက်မှာရှိပြီးလမ်းကလည်းဖုံတွေလွန်ထူတာကြောင့်ရေကားနဲ့မနေ့တစ်ချိန်ညနေတစ်ချိန်ဖြန်းပေးရတာပေါ့ဒီတစ်ခါမှလည်းစက်ရုံကကားဝင်ထွက်များတဲ့အတွက်တရက်ကို3ချိန်ကဖြန်းလိရှိတယ်ကိုသိန်းလင်းဟာတမ်မဏိကုမ္ပဏီမှာတာဝန်ထမ်းဆောင်လာခဲ့တာ2လခန့်ကြာမှတော့ကုမ္ပဏီကဝန်ထမ်းတွေအတွက်တိုးချဲ့ဆောင်တစ်ခုထပ်မံဆောက်လုပ်ပေးတယ်ဒီလိုဆောက်လုပ်ပေးတဲ့အခါအဆောင်နဲ့မလွတ်တဲ့အပင်တွေကိုဘူလူစာနဲ့ထိုးပြီးအပိုင်းပိုင်းဖြတ်လိုက်ပြီးခုတ်ထစ်လိုက်ကြတာပေါ့ဒါပေမဲ့15ပေကျော်ခန့်ရှိတဲ့တနက်ပင်ကိုအမြစ်ကနေတေချာတူးပြီးတခြားတနေရာမှာကြက်ကြနာနာပြန်ဆိုင်ပေးလိုက်လေတယ်ထိုအခါအရာရာကိုဆက်စုကျင်တဲ့ကိုသိန်းလင်းကလည်းအံ့ဩမှုဖြစ်ပြီးစမောင်းသူကိုမေးတယ်နေသမ်းမအောင်ဗျအခြားပင်တွေကြတော့ဆက်နဲ့ထိုးပြီးအပိုင်းပိုင်းဖြတ်ပြီးဒီပင်ကြတော့ဘာဖြစ်လို့တေချာပြောင်းဆိုင်လိုက်ရတာရဲ့ဗျဒီလိုမေးတော့စမောင်းသူကဒီပင်ကဆက်တွေခေါင်းလှဲလို့မရဘူးခေါင်းလှဲပြီဆိုတာနဲ့ပြတ်တော့တာပဲနောက်တော့ဒရိုက်တာကိုယ်တိုင်အုံပွဲငပြောပွဲတွေနဲ့လာတောင်းပန်ပြီးအပင်ကိုဆက်နဲ့မထိုးပဲပြောင်းရွှေ့ဆိုင်ပါမယ်လို့တောင်းပန်ပြီးအခုလိုပြောင်းရွှေ့ဆိုင်လိုက်ရတာဒီလိုရှင်းပြတော့ကိုသိန်းလင်းထပ်မံမေးပြန်တယ်ဒီပင်ကဘလို့တွေဖြစ်ခဲ့လို့လဲဗျဒီလိုဗျဒီနေရာကအရင်တုန်းကတမ်မီစက်ရုံမရှိခင်ကဖုံးဆိုးမြေဗျနောက်တော့ဒီတမ်မီစက်ရုံစဆောက်တဲ့အချိန်မှာအင်ဂျင်နီယာမလေးတယောက်လုပ်ငန်းခွင်မှာမတော်တဆနဲ့တေသွားဘူးတယ်အဲ့ဒီနောက်ပိုင်းဒီအင်ဂျင်နီယာမလေးကဒီတနက်ပင်မှာပဲရှိတယ်လို့အကုန်လုံးကယူဆကြတာဘာကြောင့်လဲဆိုတော့ဒီကောင်မလေးကတစ်ခါလေရိပ်ရောင်တွေပြတယ်လေစိုးစိုးဝါးကြီး6လန့်တာမျိုးတော့မရှိပါဘူးတခါတလေလဲအစုပ်ပြက်တွေလာချပြီးစပယာတယောက်ကားနောက်ဆိုရင်အတိုက်ခံလို့တေသွားဘူးတယ်လူတွေကသူ့ကိုဝိုင်းအောင်ကြသေးရဲ့ကားနောက်ဆုံးနေတဲ့ဘေးဖယ်လို့អော်ကြတာသူကလည်းမကြားသလိုကြီးကားကိုကြောင်ပြီးကြည့်နေတာကားသမားကလည်းသူ့ကိုမမြင်ဘူးလွတ်တယ်ဆိုပြီးစုပ်လိုက်တာပြောရမယ်ဆိုရင်ဒီပင်ကနည်းနည်းကျန်းတယ်အဲ့လိုတွေဖြစ်ခဲ့လို့ဒီပင်ကိုကုမ္ပဏီကဒရိုက်တာကိုယ်တိုင်မပြောပွဲအုံးပွဲတွေနဲ့ရွှေ့ပြောင်းပြီးစိုက်ပေးထားတာဩကိုသိန်းလင်းဘာမှပြန်မပြောတော့ပဲထူနေရနေပြီးတော့ထွက်လာခဲ့တော့တာပေါ့ကိုသိန်းလင်းတို့နေထိုင်တဲ့ဝန်ထမ်းလူပြိုဆောင်က6ခန်းတွဲ2တွဲဖြစ်ပြီးအခန်းတစ်ခန်းကိုဝန်ထမ်း4ယောက်နေကြရတယ်လူပြိုတွေကြည့်နေကြတဲ့အဆောင်ဖြစ်တာကြောင့်ညရောက်ပြီဆိုရင်အားလုံးစုပြီးဘီယာတော့ဂီတာတီးနဲ့တချင်းဆိုကြနဲ့စူးညံနေတာပေါ့ပြောင်းရွှေ့စိုက်ထားတဲ့အပင်ကလည်းအဆောင်နဲ့ပေ150 200ခန်းသာဝေးတယ်ပြီးတော့ဒီပင်ကပြောင်းရွှေ့စိုက်ခါသားမှုညိုးရော်6သွေ့နေတယ်အပင်မှာတည်ဆုံးသွားတဲ့အင်ဂျင်နီယာမလေးရဲ့ဝိညာဉ်ရှိကြောင်းအားလုံးကတည်ပြီးဖြစ်နေတာမို့ဝန်ထမ်းတယောက်ကအပင်ဘက်ကိုလှည့်ကြည့်ပြီးပါဇက်ဆော့တယ်အချစ်လေးကြီးအပင်ကညှိုးနေတာပဲရေးစားတယ်ဆိုရင်အကိုတို့စီရေလာတောင်းပါနော်ရတယ်ကွထို့သို့လှမ်းအော်ပြီးပြောလိုက်တဲ့အခါအားလုံးသဘောကျပြီးတဟားဟားရီကြတယ်ဒါနဲ့ပဲညင်တဲ့ချိန်ရောက်တော့တောက်တာစားတာရက်ပြီးအသီးသီးအိပ်ယာဝင်ကြတာပေါ့အားလုံးအိပ်ပျော်လူနီးပါးဖြစ်နေတဲ့အချိန်မှာတောက်တကားခောက်တန်ထွက်ပေါ်လာပြီးဝန်ထမ်းတယောက်ထပြီးဖွင့်ကြည့်လိုက်ရမိန်းကလေးတယောက်ကိုတွေ့လိုက်တယ်ဝန်ထမ်းလဲဒီဆောင်ကခလန်းလန်းမှာရှိတဲ့တာဝန်မှုဆောင်တာမိန်းကလေးကိုထင်မှတ်လိုက်တယ်ဘာကိစ္စများလဲဗျဒီလိုမေးတော့မိန်းကလေးကရေစာလို့လာတောင်းမရပါအကိုရဲ့အော်အေးခဏဆောင်တော့ထိုဝန်ထမ်းလဲအထက်သူပြန်ဝင်ပြီးရေခတ်ပြီးပြန်ထွက်လာတော့မိန်းကလေးကမရှိတော့အဲ့ဒီခါမှာကြောက်လန့်ပြီးပြန်ဝင်ပြေးလေတော့တာပေါ့နောက်တစ်နေ့မှာတော့အဲ့ဒီမိန်းကလေးကတကားလာခောက်ပြန်တယ်
အဲ့ဒီနောက်မှာတော့ဝန်ထမ်းတယောက်လည်းရေခတ်ပြီးပြန်ထွက်မှာမိန်းကလေးကမရှိတော့ဘူးရင်းညမှာလည်းတညာလဲမဟုတ်နှစ်ညာလဲမဟုတ်ညနေညတိုင်းဖြစ်နေတာမို့ဝန်ထမ်းတွေကလည်းကြောက်လန့်ခြင်းမရှိတော့ပဲဟိတ်ကောင်တွေဒီညမင်းတို့ခန့်ကိုရေလာတောင်းမယ်နော်ဟုအချင်းချင်းပြောဆိုစားနောက်ပြီးရီမောကြလေတယ်တရက်မှာဝန်ထမ်းတွေကအသက်40အရွယ်ကလူပြိုကြီးကထိုပြောင်းရွှေ့စိုက်ထားတဲ့တနက်ဖက်ပင်စီကိုပါဇက်စော့ပြန်တယ်ဟေးကောင်မလေးငါတို့လူပြိုဆောင်ဘက်ရေလာမတောင်းနဲ့ဒီပင်ကိုရေလောင်းဖို့အတွက်ရေကားကငါတို့ပိုင်တာမဟုတ်ဘူးရန်တရားမှုပိုင်တာနင်ရေတောင်းခြင်းရင်သူ့စီသွားတောင်းထို့သို့ပြောပြီးရန်တရားမှုရဲ့အိမ်ကိုလက်ညှိုးထိုးပြပြီးအဆောင်သို့ပြန်လာခဲ့တယ်လူပြိုကြီးရဲ့စကားကိုထိုမင်းကလေးကနားထောင်ဟန်တူပါတယ်ဘာဖြစ်လို့လဲဆိုတော့အဲ့ဒီညကအရင်မင်းကလေးရေလာမတောင်းတော့ပဲရန်တရားမှုအိမ်ကိုရေသွားတောင်းတယ်နောက်တစ်နေ့မနက်မှာတော့ရန်တရားမှုကိုယ်တိုင်ရေကားနဲ့လိုက်လာတယ်ပြီးတော့ဝန်ထမ်းတွေကိုစိတ်ဆိုးမှန်မျိုးနဲ့မေးတယ်ဟိုကောင်မလေးငါအိမ်ကိုရေလာတောင်းတယ်မင်းတို့ထဲကလွှတ်လိုက်တာတဲ့အဲ့ဒါဘယ်သူလဲကွထို့သို့မေးတော့လဲဘယ်သူမှပြန်မဖြေပဲမတိကျန်ဟန်ဆောင်နေကြမှုရန်တရားမှုလဲပြန်လှည့်ထွက်သွားတယ်အဲ့ဒီခါမှာဝန်ထမ်းတွေကလည်းပြုံးစီစီနဲ့ကြံရစ်ခဲ့တာပေါ့နောက်ပိုင်းမှာလမ်းကိုရေဖြန်းမယ်ဆိုရင်ထိုမိန်းကလေးရှိတဲ့တနတ်ပင်ကိုမမေ့မိတော့ပဲရေဖြန်းပေးရတာပေါ့ဤဒီမှာတမ်နီးဆက်ယုံမှဝန်ထမ်းတွေနဲ့ကိုသိန်းလင်းတို့ကြုံဆုံခဲ့ရတဲ့ဖြစ်ရမှန်တာဖြစ်ပါလေရောတယ်အားလုံးအေးချမ်းကြပါသည်ခင်ဗျာဇလန်းလေးကတော့ဒီလောက်ပါပဲခင်ဗျနားထောင်ခဲ့တဲ့ပြည်သက်ကြီးအားလုံးတားရပါသည်ချမ်းမြေ့ပါသည်ကျွန်တော်နာမည်အောင်မင်းသက်ဖြစ်ပါတယ်ခင်ဗျာ